လာပါခင်ဗျာဒါကတော့ကျွန်တော်လူချင်းမင်းတို့ဒီနေ့ပြပေးခြင်းနဲ့မြေကြီးနဲ့တက်ဖို့တော့ရလေးဖြစ်တယ်ဒါလေးကဒီတောင်အောင်လာပါမြို့နယ်73ရက်ကွက်ရဲ့ကောလီယာလမ်းမကျယ်ပေါ်မှာဖြစ်ပါတယ်ခင်ဗျာအာနာဖျားရဲ့ရှေ့တရလမ်းဖြစ်တယ်ရက်ကွက်အတွင်းလမ်းကျယ်ဖြစ်တဲ့အတွက်လူချင်းမင်းတို့တွေစီးပွားရေးအသေးစားလေးများလောက်ရန်အထူးအဆင်ပြေပါတယ်ခင်ဗျာဘေးပတ်ဝန်းကျင်မှာလည်းအဲ့လိုစီးပွားရေးလေးတွေလုပ်ထားတယ်ဆိုင်လေးတွေဖွင့်ထားတဲ့ဆိုင်လေးတွေရှိတယ်ပေါ့နော်တော်တော်လေးစစ်စစ်ကကနဲ့ပတ်ဝန်းကျင်လုပ်ခြင်းမှာစီးပွားရေးလုပ်လို့ရတဲ့အနေအထားလေးဖြစ်တယ်နောက်တစ်ခုကဒီမြေကြီးနဲ့တက်ဖို့တော့ရက်ကလေးမှာဘေးမှာကျွန်တော်တို့ဂိုးတောင်သဘောမျိုးလေးကိုဒီကျွန်တော်တို့တွေခြံစည်းလေးခတ်ပြီးတန်လကားလေးသေချာလေးလုပ်ပေးထားတဲ့မြေပုံလေးရှိတယ်ကျွန်တော်ထင်တာမမရဲ့၄ပေဝဲ၅ပေလောက်ထိကိုအခြေရှိလိမ့်မယ်အဲ့ဒါလေးကလည်းတကယ်ကိုလိုချင်နေရလေးဖြစ်ပါတယ်ခင်ဗျတောင်ကလာပါရဲ့အတွင်းလမ်းမကျယ်ပေါ်မှာမြေကြီးနဲ့ထက်ကိုတော့ရက်ကိုလူကြီးမင်းတို့စီးပွားရေးလုပ်ဖို့ရှာနေဒီအခန်းလေးကလက်တလုံးမှာလူကြီးမင်းတို့ရွေးချယ်စရာတွေကတခုဖြစ်ပါလိမ့်မယ်ခင်ဗျတကယ်အဲ့တော့ဒီကျွန်တော်တို့အရင်ဆုံးပြပေးနေတာကတော့ဒီဧကန်ပေါ့နော်တအိမ်လုံးကိုရေဆိုကံမာကြီးအဖြစ်ခင်းပေးထားတယ်နောက်တစ်ခုကကျတော့ကျွန်တော်တို့တော်တော်လေးကျဲတယ်လို့လည်းခံစားရတယ်နောက်တစ်ခုကလူကြီးမင်းတို့မျက်နှာချက်ကိုတစ်ချက်ကြည့်ကြည့်ပါဘီးဆိုင်ရဲ့ဒီကျွန်တော်တို့ဂျက်ဆင်မို့လိုက်ပေါင်းတဲ့သူခွေပေးထားတာကြီးကတကယ်ကိုလိုချင်စရာကောင်းလောက်လှလှပပဖြစ်ပါတယ်ခင်ဗျာသူကတော့ security အတွက်လည်းအဝင်ဝမှာတန်ပါကြတကားတစ်ချက်ရဲ့နောက်တော့ကျွန်တော်တို့မှ slide တော့တကားတစ်ချက်ဆိုပြီးနှစ်ဆင့်ကိုတသက်ရက်လေးသူလုပ်ပေးထားတယ်နောက်ပြီးတော့ဒီကျွန်တော်တို့ဒီကောင်ကလည်းပြောရရင်ကျွန်တော်တို့15ပေ height ပဲပေါ့နော်သူကအောက်ထက်ကနည်းနည်းလေး height လေးသူကမြင့်ထားတယ်ဒီမှာဂျက်ဆင်မို့လိုက်ပေါက်တွေသူထည့်ပေးထားတယ်နောက်ပြီးတော့ဒီမှာသူကဒီပဒင်းမောက်ပတ်တယ်မှာလဲသူကတန်ခမ်းပတ်လဲပါဝင်ပြီးသားဖြစ်ပါတယ်ခင်ဗျသူကတော့ဒီမှာဂျီယိုပေါ့နော်ကျွန်တော်တို့ double baron လေးတစ်ခန်းပါမယ်သူကအပေါ်မှာတော့ကျွန်တော်တို့ master baron လုပ်ပေးထားတယ်ပေါ့နော်သူခင်းပေးထားတာလည်းပါတီးပဲဖြစ်တယ်ဂျက်ဆင်မို့လိုက်ပေါက်နဲ့တသက်ရက်ခွေပေးထားပါတယ်ခင်ဗျကျွန်တော်တို့ဒါဆိုနောက်ဘေးကန်းလေးဒီမင်းတို့ကိုချက်ပြပေးပါမယ်သူကဒီမြင်းကြီးတက်ဖြစ်တဲ့အတွက်ဒီမီးဘိုကန်နဲ့အဲကန်ကြားဒီ UPVC တကားလေးချက်တက်ဆင်ပေးထားတယ်ပေါ့နော်ဒါလေးကလိုပါတယ်ခင်ဗျာမီးကြီးတက်လည်းဖြစ်တဲ့အတွက်နောက်ပြီးမှဟင်းချက်တာတို့ကျွန်တော်တို့အနံ့လေးအတန်လေးပြင်မထွက်အောင်တော့စီမံပေးထားတယ်ပေါ့နော်ဒီမီးဘိုကတော့နှစ်ပေပတ်လည်းကျွေပြခင်းပေးထားတာဖြစ်သွားပြီကျွန်တော်နောက်တစ်ခုပြချင်တာကကြတော့ဒီမီးဘိုကုန်းပါခင်ဗျာမီးဘိုကုန်းလေးကဒီကျွန်တော်တို့တကယ်ကိုတသက်ရက်ကလေးသူလုပ်ပေးထားတယ်အောက်ထပ်မှာသူအလူမီနီယံနဲ့ကပ်နက်ပေါက်လေးကိုခွေပေးထားတယ်ဒါလေးကတော့ကျွန်တော်တို့အရေးပေါ်လှေကထွက်တဲ့အပေါက်ဖြစ်ပါတယ်ခင်ဗျာဒါနောက်ပြီးမှလူချင်းတို့ခြံနေပါရေးလည်းခတ်ပေးပြီးသားမြေဘိုလည်းပါဝင်ပြီးသားဖြစ်ပါတယ်ခင်ဗျာအဲဆိုဒါလေးကတော့ကျွန်တော်တို့ရေချိုးကနဲ့တွိုင်းလာကထုံးစံတိုင်း PVC ကားပဲဖြစ်တယ်ပေါ့နော်ကြည်ပြားနေရံပေါ်အပြည့်ပါတယ်ကျွန်တော်တို့ပူတိုင်းလေးနဲ့ဖြစ်တယ်ဒီမှာရေချိုးကအုတ်ကန်တွေပါလည်းပါဝင်မယ်ကြည်ပြားနေရံပေါ်အပြည့်ကပ်ပေးထားပါတယ်ခင်ဗျဒါဆိုရင်ကျွန်တော်အပေါ်ဓာတ်ကိုလိုက်ပြပေးပါကဲဒါဆိုရင်တော့ဒါဒီအပေါ်ဓာတ်ကိုတက်တဲ့လှေကားဖြစ်တယ်သူကလှေကားကိုကကျွန်တော်တို့ပါကီအကောင်းသားလေးကိုခင်းပေးထားတယ်ပေါ့နော်နင်းရတာအစားတသက်ရက်လေးဖြစ်ပါတယ်ခင်ဗျာနောက်ပြီးတော့ဒီကဒါအပေါ်ရဲ့ထပ်ကိုပေါ့နော်ဒီမှာကြတော့သူကကျွန်တော်အောက်ဓာတ်ကိုသူက height နည်းနည်းလေးအမြင့်ထားတဲ့အတွက်ဒီအပေါ်ဓာတ်ကလည်းနည်းနည်းလေးနှိမ့်နေခံစားရတယ်ပေါ့ဒါပေမဲ့ဒီအခုလူကြီးမင်းတို့တွေ့တဲ့အတိုင်းပဲဒီမှာကျွန်တော်အရက်ဒီနေရာလွတ်တယ်ဒီလိုကျွန်တော်တို့ဘယ်လန်းလေးမှာတော့နည်းနည်းလေးခေါင်းခေါ်ရတာရှိပါမယ်ခင်ဗျာတိုက်တက်တန်းနှုတ်ရင်တော့မြင်းကြီးထပ်ဖို့ကနည်းနည်းလေးအပေါ်အောက်ကရက်လွတ်ဖို့ကအဲ့လိုလေးရှိတယ်အရင်တိုက်တက်တန်းနေဆိုတော့သူက18ပေ height ပေးတယ်ပေါ့နော်အခုနောက်ပိုင်းမှာကျွန်တော်တို့18ပေ height မပေးတော့ပါဘူးခင်ဗျာ14ပေ15ပေဆိုတာအများဆုံးဖြစ်တယ်ပေါ့နော်နောက်သူကလမ်းမကနေလည်းသူက2ပေလောက်ထိအပေါ်မြင့်ပေးထားသေးတယ်ဆိုတော့ဒီဓာလေးတွေလည်းရှိတာပေါ့နော်နောက်ဒီ space လေးကကြတော့ကျွန်တော်တို့လူချင်းမင်းတို့ဧကန်လုံးရင်တော့မလုံးရင်ကျွန်တော်တို့ဖျားကန်းပုံစံမျိုးထားလို့ရအောင်သူကစီစဉ်ပေးထားတာဖြစ်ပါတယ်ခင်ဗျာဒါလေးကတော့ကျွန်တော်တို့master baron လေးပေါ့နော် master baron လေးတွေဝင်တဲ့တကားလေးဖြစ်တယ်ဒီကျွန်တော်တို့ UPVC slide roll လေးကိုသူတက်တက်ရက်လေးသုံးပေးထားတယ်နောက်ပြီးတော့ဒါလေးကကျွန်တော်တို့ master baron အခန်းလေးဖြစ်တယ်သူကအိတ်ခန်းနဲ့ဒီကျွန်တော်တို့ master baron ရဲ့ရေချိုးကန် toilet ကြားထဲမှာအကာအရံလေးတစ်ခုသူလုပ်ပေးထားတယ်စိတ်ကူးလေးကောင်းပါတယ်နောက်ပြီးတော့ဒါလေးကတော့ကျွန်တော်တို့ master baron ရဲ့ရေချိုးကန်နဲ့ toilet ကလေးဖြစ်ပါတယ်ခင်ဗျာကဲဒါဆိုရင်တော့ကျွန်တော်ဒီအခန်းရဲ့အသေးစိတ်အချက်လက်လေးကိုပြောပြပေးပါမယ်ဒီအခန်းလေးကိုရင်းမလို့အသေးစိတ်လေးလည်းကြည့်ပြီးဆိုတော့ကျွန်တော်
ဒီခန်းရဲ့ detail လေးကျွန်တော်ပြောပေးမယ်ပေါ့နော်ဒီခန်းလေးကကျွန်တော်တောင်ကလာပါမြို့နယ်73ရပ်ကွက်ကောလီယာလမ်းမကျယ်ပေါ်မှာတည်ရှိပါတယ်ဒီကျွန်တော်တို့တောင်းတိုက်ကလေးဖြစ်တဲ့အတွက်ကျွန်တော်တို့ဘေးမှာမြေပူလေးကို4ပေခွဲ5ပေလောက်အထိထုတ်ပေးထားတယ်အဲ့ဘေးကဟာလေးကိုကျွန်တော်တို့ခြံစည်းရိုးနဲ့ဆန်းရှိန်နဲ့တန်တကားလေးနဲ့ဒီစာလေးလုပ်ပေးပြီးသားဖြစ်တယ်4ပေခွဲ5ပေလောက်ရှိတယ်အဲ့ဒါလေးကလည်းတကယ်အလိုချင်စရာလေးပေါ့နော်နောက်အပေါ်အောက်လည်းလူမျိုးတွေ့တဲ့အတိုင်းပဲအရက်လေးသူကလည်းသူလွတ်တဲ့တလောက်ကိုလွတ်ပါတယ်နောက်ပြီးတော့ဒီအခန်းလေးကအပေ20 60မှာပြည့်ဆောက်ထားတဲ့အတွက်18ပေ54ပေအမြင့်က15ပေ14ပေအဲ့ဖြစ်ပါတယ်ခင်ဗျပေါ်ရက်လက်တာလူမျိုးတွေ့ပြီးရှိပြီးဖြစ်ပါတယ်တသေးချာလက်ခက်ခဏနာပြင်ဆင်ပေးကြတယ်စီဝါရေးလောက်ကင်လို့သူများဒါမှမဟုတ်ကျွန်တော်တို့ online shop ပဲအသေးစားလေးတွေလူနေဆိုင်ဖွင့်တဲ့လူမျိုးတွေအတွက်အဆင်ပြေမဲ့ရက်ကွက်အတွင်းလမ်းကျယ်ဟော share ပြင်ဆင်ပေးထားတဲ့ညီညီတစ်ခုတွေ့ရကလေးဖြစ်ပါတယ်လာကြည့်ပါကျွန်တော်ကဗီဒီယိုအသေးစိတ်လေးတွေမှာပြောရတာဖြစ်တဲ့အတွက်လူချင်းမင်းတို့အတွက်ဒီကျွန်တော်တို့လိုအပ်တာတွေကြံသွားတာတွေရှိနေတယ်ပေါ့နော်ပြင်မှာလာကြည့်ပါလာရောက်ကြည့်ရှုဖို့ကျွန်တော်ဖိတ်ခေါ်ပါတယ်ခင်ဗျာနောက်ဒီအခန်းလေးရဲ့ရောင်းသေးလေးက34,500ပပညီနိုင်ရှိပါတယ်ခင်ဗျာလူချင်းမင်းတို့ဘက်ကခန်းကြီးလို့ကြိုက်တယ်ဆိုရင်ဗန်ဂျိတ်ကိစ္စအတွက်လည်းကျွန်တော်ဘက်ကနေစီစဉ်ပေးမှာဖြစ်ပါတယ်ထုံးစံတိုင်းကျွန်တော်တို့ဘက်ကပေးနေတဲ့ service တွေဖြစ်တဲ့ဗန်ဂျိတ်မဟုတ်ဘဲနဲ့ကျွန်တော်တို့ cash နဲ့ဝယ်ဝင်ဆိုရင်ကျွန်တော်တို့ရှေ့တွေသတင်းစာကြောင့်အပီးစီးနဲ့ကျွန်တော်ဘက်က service ပေးမှာဖြစ်ပါတယ်ဒါကျွန်တော်တို့ agency ကနေလူချင်းမင်းတို့မြေတားလက်အဆောင်ဒီပြန်ပြီးတော့ပေးတဲ့သဘောဖြစ်ပါတယ်ခင်ဗျလာရောက်လေးလိုက်ကြည့်ရှုလို့လေဆိုရင်တော့3ညကိုခွန်936နဲ့3ည3ည4ခွန်3ညကို254 153 3ညကိုအသေးစိတ်လေးနဲ့စုံစမ်းနိုင်ပါတယ်ခင်ဗျကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်လဲဆုံတွေ့ရပါမယ်